ရှေးခါကမြမဇက်ပွေးများဟာဇက်ကာဇက်ခုံဇက်ယုံများနဲ့မကပြကြပေ။တာယာသောမြေတလီခင်းပြန့်ပြန့်မှာဝိုင်းခွေကကပြခဲ့ကြတာဖြစ်ပါလေ။မြေဝိုင်းဇက်ခင်းပြန့်ပုံမှာဇက်တတာတစ်လုံးကိုမြေပေါ်မှာချပြီးအလေလိုက်တိုင်ဆိုင်တာ။အဲ့ဒီတိုင်ကမှတစ်ချက်သေးရများနဲ့ချီလို့အလှဆင်ပါလေ။အဲ့ဒီတည်းရဲ့၄ဘက်မျက်နှာစာမှာသလောင်းခွက်၄ခွက်ထားပြီးသွားတော်မှုများရေလံကြီးများထည့်တာမီးထွန်း၍ကပြကြရပါလေရှင်ဘုရားထိုင်ကကြီးဂရိဖူးစိန်မတိုင်နီအချို့ဇက်တပင်မင်းသားကြီးများဟာစင်မြင့်ပေါ်တွင်စက်သက်၍ကပြခဲ့ကြတော်လေမြမဇက်တပင်ကိုမြေပြင်မှသည်စင်မြင့်ထက်သို့အောင်မြင်စွာဖြင့်တင်ပြောင်းလဲပေးနိုင်ခဲ့တဲ့သူကတော့great ဥပိုးစိန်မဲဖြစ်ပါလေ။အဲ့ဒီလိုစနစ်ပေါ်တင်ရမှာဇက်ယုံပြင်စင်မိအလေးအမောင်စနစ်နဲ့စက်တင်ပညာများကိုပါတဆင့်ပြီးတဆင့်စမ်းသစ်တည်ချွင်။ကဘာမှာမြမတပင်ရေလို့အသိအပတ်ပြုရလေအောင်ညံကွတ်မြူခဲ့သူတပင်ဖခင်ကြီးအားညီဝိုင်းမှသည်စင်မြင့်စီတို့ဆိုတဲ့ယခုစီးစင်းဖြင့်ကွန်ပျူတင်ဆက်ကြမယ်သူများကတော့မြေဝိုင်းတွင်တရုတ်ပေါ်တွင်ရွှေတစ်သိပ်စုများရှင်မိုးမင်းနဲ့အကယ်ဒမီများရှင်မွတ်မွတ်မြင့်အောင်ဆင်မြင့်တွင်တရုတ်ပေါ်တွင်နာမည်ကျော်ဖိုးစိန်အောင်ဗလာအတွဲအဖြစ်ရွှေတစ်သိပ်စုရှင်ဟန်ဇာမိုးဝင်းနဲ့သွန်ဇာနီတို့ပဲဖြစ်ကြပါလေရှင်
Thank you.
ဥရီတယံစက္ခုမအင်္ကာရသာအစချီဂါထာတော်ရဲ့တခိုးတော်ကြောင့်ဘေးရန်ကင်းကွာခြင်းရှိပါသောဂေါတမမြတ်စွာဘုရားအလောင်းတော်ရွှေဥတော်မင်းကြီးအားမုတ်ဆိုးရောတိမြတ်မှာတောင်ဖြူမှာလေးဖြင့်ညှိုးဆွဲကဖန်စီတော်အခါရုပ်ကနေကြဥရီတယံဂါထာတော်အားရုပ်ကရမြေပြောက်ပြက်ကွက်နေကြကြောင့်ကျောက်ခွေမှာတက်ဆင်းရပါတော့လေရှင်ဂရိဥပိုးစင်ကြီးကိုယ်တိုင်ကပ်ထားတဲ့တော့ဤမောရာစကြာအော်ပရာအားမြေဖြစ်သူစိတ်မဟာတပင်ညီဝင်းစိန်မရှင်းမှုမပြည့်ဖော်ထုတ်ကပ်ပြပါတော့မယ်တောင်ပြူမာလေးဖြစ်ရှင်ချင်းမှုဝင်းကြီးဌာနမှရွှေတပိတ်စုများရှင်မင်းသမီးကျော်ခိုင်ပြည်တဲ့မုတ်စိုးကြီးများဖြစ်လူရွှင်တော်ဓာတ်လင်းနဲ့ငင်းကျဲတို့ကပါဝင်အားဖြည့်ထားကြတာမို့ကောင်းတဲ့အစ်တွေကြားထဲကအဟောရတလေးကိုလည်းပြင်လဲလို့ခံစားကြည့်ပါသို့လားရှင်
ောက်စားနောက်သေးသူများရင်သေးမယ်ကောင်ကြီးပြီလဲလျှောက်ခလေးလဲပြစ်ကြအောင်ဘာလို့ခေါ်နေတာလဲကွာမြက်လဲအိတ်ကောင်းကြီးမရစားကောင်းကြီးမစားရဒီမုတ်ဆိုးလုပ်ငန်းလုပ်မှာပဲငါအိတ်ကိုမအေးရဘူးကွာမင်းနောက်လဲရခက်တော့တာပဲတငငင်းရလဲလျှောက်တာကွာလဲနည်းနည်းဆဲဆဲမလျှောက်တာကြီးကြီးကြီးနဲ့ဘလို့ကြည့်ဘလို့ပြရမှာလဲကွာမြက်လဲတော်တဲ့တောင်ထဲမှာလာတော့လာတာဘလောက်ပင်မနဲ့မှတ်လဲလဲကြခီးရလဲကျန်းပြောတဲ့ဘောင်ကိုမရှိနေလားဒီမေကိုဝင်ရှိရမှာဟေးဟဲ့ဟာတော့တော်တဲ့တောင်နဲ့နေရတာဆိုတာပေါက်ပြရပြောလို့မရဘူးခမရကလည်းသွားတာလာတာကနေကွေနေကွေနဲ့ကြားကြရရမဟုတ်ဆိုးပဲဘာလို့ခေါ်နေတာလို့မေကဘာပြရမလို့ဘယင်းမိန်တော်ဤနဲ့သူတာဝန်ထမ်းရရမယ်လေဟေးဘာလို့ဟိုးရှိညီငါဌာနကသူ့နဲ့ပပရချွေးတောင်မှရှိနေတဲ့ဦးတော်မင်းကြီးကိုအရဖမ်းဖို့သွားမှာလေကွာမလဲအမလေးငါမလိုက်ဘူးငါမလိုက်ဘူးမိကြောက်ဖက်သွားမုတ်ဆိုးတုံနေပြီမုတ်ဆိုးပါမဝတယ်မုတ်ဆိုးဘာဖြစ်လို့လဲဟင်မင်းမကြောက်ဘူးလားအဒီကိုသွားတယ်မုတ်ဆိုးတိုင်းမုတ်ဆိုးတိုင်းကသွားလမ်းနားရှိတယ်ပြန်လမ်းမရှိဘူးပဲလေးပဲကတော့ပဲမလေးကြောက်တာကြောက်ပြီလာသားပါလာသားပါဘာမှကြောက်နေကြမလို့ဘူးဘာဖြစ်လို့အဲ့ဒီကိုသွားလမ်းသာသာပြီးလမ်းလမ်းမရှိဘူးဆိုပြန်လမ်းမျိုးကိုမှငါတို့ကသွားပြီးအောက်ဝဲခံရမှာနားလေလားဘာကျိုးမြတ်ကြည့်လို့ဟာဘယ်နဲ့ကျိုးနေမရှိဘူးဗရီမင်းနီးယားကြီးကနေပြီးတော့ငါတို့တွေကအာကိုရကြီးနဲ့မိန်တော်မူတာလေအခြားအခြားသောမုတ်ဆိုးတွေဒဲမုတ်ဆိုးမှအဲ့ဒီဥတော်မင်းကြီးကိုဖမ်းဆီးလို့မရဘူးအေးလေငါတို့ကတာမန်ရိုးရိုးမုတ်ဆိုးမဟုတ်ဘူးဟာဘရင်ရဲ့သုံးတော်ကဘရင်ရဲ့အမှုတော်ထံဘရင်ပါခါသားနေတဲ့မုတ်ဆိုးကျော်တွေဩဘရင်ရဲ့မုတ်ဆိုးတွေဘရင်ရဲ့မုတ်ဆိုးတွေဖြစ်တဲ့အတွက်အဲ့ဒီဥတော်မင်းကြီးကိုအရာဖမ်းသေးဆိုရအမိန်တော်ကြီးနဲ့လာခဲ့ရတာအဲ့ဒီဥတော်မင်းကြီးကိုများငါတို့တွေအရာဖမ်းနိုင်ရင်အေးငါတို့တွေဆုလက်ပကာသနာရီအများကြီးရမှာမုတ်ဆိုးကတော့စိန်ငကကြီးတွေကိုပန်အားမှာဂျွာခေါ်ရွာကတော့အပိုင်စာပင်းဦးမတဲ့ရောင်းကြီးရေအဲ့ဒါဆိုရင်တော့အာမဖြစ်ဘူးနဲ့တူတယ်ကွာမဖြစ်လို့တော့အမလေးမသွားခြင်းပါဘူးမသွားဘူးမသွားဘူးဆိုနေရတယ်မလိုက်ချင်လည်းနေမလိုက်ဘူးအေးမလိုက်ချင်လည်းနေဒါပြဘီမီးကြီးကမိတ်တော်ထားလကအဲ့ဒီဥတော်မင်းကြီးကိုလက်ရဖမ်းပြီးတော့ကိုရောချင်းပြတ်တဲ့ဆက်တာမယ်မဆက်တာနိုင်ပါကသေးတယ်ဗျာအမလေးမင်းတတိမပိအကောင်သာတငင်းကြီးဟုတ်ကဲ့လေအဲ့ဒါမလိုက်ချင်လည်းနေလေမလိုက်ဘူးဆိုလို့ရှိရင်လည်းဘယင်းမင်းနဲ့ကြည့်အာနာကိုဖီစာနဲ့အာနရှန်ဆိုပြီးတတ်မှာသေးကြတယ်မင်းမလိုက်ချင်လည်းနေငါဘာကသွားမလဲမင်းနေပါဦးပါမင်းအော်မဟေလဲတော့ဟေလဲတော့မဟုတ်လဲသေးဟုတ်လဲသေးမဘောကသေးမှာအဲ့တော့မလိုက်ရင်လည်းသေးမှာသေးမှာမနေလဲဟိုဒီဟိုတော်ရဲရောက်သွားရင်ငါတို့ကမုတ်ဆိုးကြော်နေလေသေးမှာတို့ရဲ့မုတ်ဆိုးရဲ့နီးပရိယာတွေနဲ့တော်ကိုခြေနေကြည့်ပြီးတော့ကွင်းတင်တယ်လို့ရှောင်းနိုင်တိတ်နိုင်ရင်အသက်ရှင်ကောင်းရှင်မှာဩမလိုက်ရင်လည်းပဲမလိုက်ခိုင်းနဲ့ပြန်သွားလို့ရွှေနဲ့တော့ရအသက်ခါမှာတည်ကြတယ်ဩသာဟိုတော့ဟိုမနေအခုလိုက်ရင်အခုလိုက်ရင်တည်ခြင်းမတည်မှာဟိုပြန်သွားရင်လက်ငင်းချက်ချင်းတည်မှာဒီမှာအကျွေးတည်မှာဒီမှာလည်းဟိုမလက်ငင်းတည်မှာအတိုးမပေးရဘူးဟမ်ငါတိုးမပေးလို့မရဘူးမိတယ်ဒီဖုန်းလေးရပေါင်ထားတာဆုံးကနီးပြီငါလိုက်မယ်လိုက်မယ်တကယ်ရောအဲ့တော့လိုက်မယ်တကယ်လိုက်မှလားဘုရားဘယင်းအသုံးတော်ကမုတ်ဆိုးပါဟုတ်ကဲ့ဘုရားမုတ်ဆိုးမကြောက်သားမှနဲ့ဘုရားမုတ်ဆိုးလေဘာဖြစ်လို့မုတ်ဆိုးနေရမုတ်ကွာဆိုးလို့ဘောဟာဟုတ်တယ်တော်တော်ကိုပြက်စီးနေပုံရတယ်ကြောက်မနေနဲ့ဘာမနေနဲ့ယောက်ျားကြီးမကြီးတော်တော်နဲ့မုတ်ဆိုးပြီးတော့တတိရှိသားမှရှိပါနေတကယ်ကြီးကလည်းမုတ်ဆိုးလုပ်တဲ့နှစ်ပေါင်းမနေတော့ဘူးတတိကြောင့်လာမပြောနဲ့ဘာဖြစ်လို့ဟာလောက်တတိတော်တဲ့တောင်ထဲမှာရှိတဲ့ကျင်းကြီးလေလာတော့ပါတယ်နာမောကံဟုတ်တော့ရံပြီးလွတ်လိုက်တဲ့ဟုတ်ဟုတ်တော်တော်တတိကောင်းတာပဲတေးအတောင်လေးစလောက်ချက်ကြားရတော့ပတ်သက်ဆွဆွဲပြလေပြီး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 ဟုတ်မလို့အဲ့ဒါလည်းတော့တတိကောင်းတာပဲဟဲ့ဟိုမှာကြောက်ဆုံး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 ကြတော့ကြောက်ရတာလားကြောက်လို့မဟုတ်ရှင်နေတဲ့ကြတော့မကြောက်ဖင်းနဲ့အသေးရလို့ပါခွာတတိရှိတယ်မှာမကြောက်သမ်းမှာနဲ့တတိရှိတယ်ညီမပုံဆိုးညီချင်းလက်ခွေညသကောင်ရချင်းမိုးမောင်ကြီးကြားနေတဲ့နေရာမှာဘယ်သူမှမသွားရဘူးဆိုတော့တင်းကြိုင်ကုန်တယ်ကိုမင်းသွားသလားသူများလွတ်လိုက်တာဗောအထင်မသေးနဲ့ရည်စရာပြောရတာတတိနှစ်ပါးကိုပုံဆိုးတယ်လေဘလောက်တတိရှိမင်းနဲ့တတိရှိတယ်ဟိုနေ့ကငါ့ရှိမှာတော်ထဲမှာဟာအတောင်80လောက်ရှိတဲ့မွေကြီးတွေ့တာဟာသူကလည်းတို့ဘောင်းကမင်းတို့ဆွဲပြဲလိုက်တာကျောင်းကြီးကြွားတာနည်းနည်းလေးကြည့်ကြွားအောင်အတောင်80ဆိုရဲမုတ်ဆိုးတော့တခါမွေဆိုတော့တခါမှမြင်ဘူးကြားလည်းကြားဘူးနည်းနည်းများသွားတယ်လို့နည်းနည်းလောက်ရှော့လိုက်အတောင်80กว่าအတောင်80ဆိုတာနင်းနေနေမဟုတ်တော့ခါတော့တခါမှကြားဘူးတော့နင်းနေလျှော့လိုက်ဘူးကြွားတာဒီကြားမကောင်းဘူးအတောင်60กว่าအတောင်60ဆိုတာနင်းနေနေမွေကြီးလားကြွားတာနင်းနေများတယ်နင်းနေလောက်လျှော့လိုက်ဘူး45တောင်45တောင်ဆိုလဲနင်းနေနေမဟုတ်နင်းနေလောက်လျှော့လိုက်ဘူးကြွားတာများ15တောင်กว่า
နည်းနည်းတော့ညာနေသေးတယ်ဒီခန္ဓာကိုယ်နဲ့ဆံကားတယ်မဖြစ်နိုင်နည်းနည်းတော့ရှော့လိုက်ဟာမင်းဒီတဲ့ရှော့ရလဲငါမကြီးကဘုလိုကြီးဖြစ်တော့အဲ့ဒါကြောင့်ပြောတာအဲ့ဒါကြောင့်ပြောတာဘာဖြစ်လို့လဲဘတို့မုတ်ဆိုးဆိုမျိုးနဲ့ရိုးနဲ့မုတ်ဆိုးဖြစ်လာတာပတ္တိရှိတဲ့နေရာမှာငါတို့အေးငါတို့ဖိုးဆိုရင်ဘုရင်ဆေးတော်သူဘွားနဲ့ဘုရင်ပါမအခုတော့ထမ်းခဲ့တာဟုတ်လားကြားဘူးရမလားဓာတ်ကျိုးလို့လှန်ခွေတန်းသေးတယ်ဆိုတော့ကြားဘူးရမလားကြားဘူးလားအေးဓာတ်နဲ့ထိုးရင်ဓာတ်ကျိုးလှန်နဲ့ထိုးရင်လှန်ခွေအဲ့ဒါလို့ဓာတ်ပြီးထုတ်ပြီးတဲ့ပြီးသေးဆိုတာကြားဘူးရမလားအေးပြီးသေးတော့ငါမလူချင်ဘူးငါမပြီးတဲ့ဆေးပေးပါလားအဲ့ဒါညာဟင်းသားတို့ဇာတူကြီးတွေတောက်လိုက်ပါရီတော့မလဲဘူးပါရီကြောင့်ပြောနေတယ်အဲ့ဒါပြောမို့ဓာပိကြောင့်ပြီးသေးအီးအဲ့ဒီလိုဆင်းမျိုးကိုငါ့ကိုထိုးပေးမယ်ဆိုရင်ငါ့ဘိုးကအီးငါ့ကိုခေါ်သွားရေတွင်းပေါ်မှာငုတ်တုတ်ထိုင်ခိုက်တာတော့အီးအဲ့ဒီမှာဆင်းနဲ့စုံနဲ့ယူလာပြီးတော့ကောင်းငင်ကနတ်ခတ်တာတို့ကြည့်ပြီးတော့ဆင်းနဲ့ကြောကုန်းကိုသတ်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 နဲ့ထိုးနေတာနတ်ခတ်တာရလဲအစုံဆင်းလဲထိုးလို့ပြီးဘိုးကငါ့ကိုဟောလို့ကြောကုန်းကိုဝိုးဆိုရေတွင်းတော့ထိုးထားလိုက်တာအတောင်20လောက်နဲ့တဲ့ရေတွင်းထဲမှာတက်လိုက်ဆေးလိုက်ငုတ်ချီပေါ်ကြီးလုပ်နေတာဘသူမှတ်တယ်လဲမင်းလားရေဘုံဒီဘုံညာသူမှန်းရှောက်ပြောနေဟေ့ဟာဟုတ်သွားရင်ချင်းကတော်တဲ့တောင်နဲ့သွားမှာဟုတ်ကဲ့တော်တဲ့တောင်နဲ့ဆိုတာတောင်သူကပြောတာတော့နဲ့တယ်ဟုတ်ကဲ့ဗျာပကြီးစီကဘသူလက်ဆော့သွားလည်းမသိကတ္တရာဘုံမှောက်သွားတော့တော်နဲ့တယ်တော်နဲ့တယ်တော်ဟုတ်တယ်ဒီတော်ထဲမှာဆိုရင်ဟိုဟာကြောက်ရတယ်ဒီကောင်ဒီကြောက်ရနာနာကွာကွာကွီးနာကွာကွာနာဘာဘောဟူနာဘာဝဘာမှလည်းမသိဘူးဟိုကောင်ဒီပါတယ်သူတစ်ပြက်တီးတာဘယ်ကောင်လို့တဏီတို့ပါတို့ရဲနင်းမယ်တဏီလားအဲ့တဏီမကြောက်နဲ့ဟဲ့ကြောက်ရဟိုထနောင်းပိုးစားတွေမကောက်ဆုံးွားမကောက်ဆုံးွားတယ်အဲ့ဒါတည်းဆိုင်ဟိုကောင်ကိုတဏီထားဘယ်ကောင်လို့ညနေတုတ်ဘဝတပည့်ကပ္ပမံပြီးမျက်နှာသက်ပေါ်မှမသိပါပေးလိုက်လို့သေတော့မျက်နှာသက်ပေါ်ဖြစ်တယ်ကြီးတော့မှသဘဲဖြစ်တော့တာ तू ကဟိုကောင်ဘုသူသတိထားဘယ်ကောင်တော့တော်တယ်မှာတင်းခွေကြက်အာဤကြောင်အဲ့ဒီတင်းခွေကြက်ဆိုတာလူရောင်ဖန်ဆင်းပြီးတော့လူရဲ့နာမည်ကိုမှတ်ထားပြီးလိုက်ခေါ်တယ်တဲ့အဲ့ဒီခေါ်လဲလို့ရှိရင် तू ခေါ်တဲ့နာမည်ပဲရှိကိုယ့်နာမည်ခေါ်ပါလားဆိုပြီးတော့ရောင်ပြီးတော့မထူးမိသေးနဲ့ဗျာထူးရင်သေတတ်တယ်နာမည်ခေါ်လို့ထူးရင်သေသလားဟုတ်တယ်ကလေးရာပထူပါနဲ့ဆိုတော့ပါဇက်ကတော့စီးရှူနေတယ်ဟလားမသေးသားသေးလားမြည်ကြည့်တာမမြည်နဲ့အဲ့ပါဇက်ကိုဝင်းချုပ်ထားလိုက်နော်မချောက်မလားဟိသွားကြစုတော်တဲ့တောင်ထဲမှာနော်အဆက်ဆက်သိထားမယ်နော်အေးပါအဲ့ဒီသူ့နဲ့ပေါက်ရွှေတမရှိတဲ့ဥတော်မင်းကြီးကိုအရာခံဖို့တော့ကိုတော့ဘယ်လိုလုပ်ဖမ်းမလဲမမိမှမပူနဲ့ရောင်ရင်ဘာဖြစ်လို့ကျုပ်ငယ်ငယ်လေးလေးကတော်တဲ့ကဖမ်းပြီးလို့မွေးထားတဲ့ဥတော်မလေးတစ်ကောင်ရှိတယ်ဗျာအဲ့ဒီဥတော်မလေးကိုကျုပ်ကတင်းတင်းချာချာပြုစုပြိုးထောင်ပြီးတော့ဟာကိုယ်ဆိုရင်ဦးလောက်ပါလေးကအေးအကောင်လေးကလည်းကြီးလာကြီးလာအရောက်သွေးလေးကလည်းနှာအေးတောင်လက်ကလေးလည်းစုံတတ်တတန်လေးကလည်းသားအဲ့ဒီဦးထောင်ပါလေးနဲ့ဖြားရုပ်လိုက်တဲ့ဆိုရင်ဦးထောင်ကိုယ်ကဟဲ့ကြီးတဲ့မှာနေတယ်မှာမတင်းမှလည်းဖြားရုပ်ရင်ဘိုးတော်ကဆိုတာအလိုလိုမှရှောက်ရောက်လာကြတာအေးအဲ့တော့ဦးထောင်ကိုယ်ကြီးသူ့ဟာသူ့ဘယ်လိုပဲအာရယကင်းဂါထာရီ